မေလာ19ရက်ဗုဒ္ဓဟူးနေ့အာယုံဦးစုတောင်းခြင်းအစီအစဉ်စပြီးဖို့ပမာဏကျမ်းစာတစ်ဖက်ကိုဖတ်ပြတော့မယ်129ခုမြောက်သောစာလံအငယ်1တစ်ပတ်ဖြစ်ပါလေထာဝရဘုရားသည်အိမ်ကိုဆောက်တော်မူမူလျှင်ဆောက်တော်သူတို့သည်အချီးနှီးလှုပ်ဆောင်ကြ၏ထာဝရဘုရားသည်မြို့ကိုဆောက်တော်မူမူလျှင်ကင်းဆောက်တို့သည်အချီးနှီးဆောင်ကြ၏ဆုတောင်းကြပါစို့လွတ်လပ်ဟာကနေကဘာကြီးကိုပြုပြင်ဖန်ဆင်းတော်မူသောအနန္တတကုရှင်ထာဝရဘုရားအမတားမှနဲ့နေတဲ့ဉာဏ်ပညာနဲ့ပြည့်စုံသောညာလေအမတားနှိမ့်ချလေအမြင့်ကြီးပေါ်မှာတင်တော့နှစ်ယောက်သုံးယောက်တို့သည်တဘောတူပြီးစုဝေးစုတောင်းရင်တင်တော့လည်းငါရှိမယ်ဒီနေ့စုတောင်းတာကိုနားထောင်မင်းဆိုတဲ့ကိုရရှင်ရဲ့နှိမ့်ချတဲ့ဂရုတော်ကိုကျွန်တော်တို့သည်ယုံကြည်လက်ယူသည်လက်လေးစားလက်ဒီနေ့နာနဲ့စောစောရှေ့တော်မှောက်တွင်စုဝေးကြပါပြီခဏကျွန်တော်တို့အသီးသီးပြုကြမယ့်ပတ္ထနာတော်များသည်ရှေ့တော်မှောက်တွင်ရောက်ပြီးတော့မွေးကျင်သောယနံအဖြစ်လက်ခံယုံနေမကကျွန်တော်တို့တောင်းမှကြာစီတဲ့အလွန်ထူးခြားစွာပြုပြင်ပေးဥမီဖြစ်လို့ကျေးဇူးတော်အပေါင်းကိုချီးမွမ်းတဲ့အခါတွင်တော့မြေကြီးပေါ်တွင်ဒီလိုနှစ်ယောက်သုံးယောက်သဘောတူပြီးဆုတောင်းရင်ဒီလိုလည်းငါရှိမယ်ဒီလိုဆုတောင်းတာကိုနားထောင်မယ်လို့ဂတိပေးတဲ့သခင်ယေရှုရဲ့မြတ်သောနာမ၌ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလက်အတူတကွဆုတောင်းစကားအနံ့ကြပါလေဖခင်အာမင်တချီအမှတ်283ယုံကြည်ခြင်းပတ္ထနာကျူကျွန်ုပ်ခိုလုံအရှင်ကဲတင်ပိုင်တော်သခင်ကျွန်ုပ်ပတ္ထနာအတန်ကိုနားထောင်တော်မူပါမေတ္တာတော်ကြီးပြီးဤသူချစ်ခြင်းအားသာပါစေယေရှုဘုရားကိုရောကပြည့်ရှိသူတွေကိုကယ်မ၍တနာတဲ့ဘုရားဖြစ်သောကြောင့်ကျွန်ုပ်တို့ကိုအစိုးရဖို့ကျွန်ုပ်တို့အသီးသီးဆိုရခြင်းကိုဝန်ခံနိုင်ဖို့ကောင်းကြီးပေးပါဆိုတဲ့ကျွန်တော်ဆက်ကတ်တဲ့သဘောနဲ့ဒီသရှင်ကိုအတူတကွချီးမွမ်းတည်ဆိုကြပါစို့Yeah.
မြန်မာနိုင်ငံအသင်းတော်ဘောင်းဆောင်စစ်တောင်းရေးကော်မတီရဲ့စစ်တောင်းခြင်းနဲ့ချက်ကတော့ရခိုင်နေ့ရက်များတွင်ပျက်စီးသွားသောလန်တတားများယထာလမ်းများအဆောက်အအုံများရုံးဆိုင်များဈေးဆိုင်များအများဆုံးပြန်လည်တည်ဆောက်နိုင်ရစစ်တောင်းပါဒုတိယချက်ကပြိုလဲရိုင်နဲ့ခဲ့ရသောမြန်မာပြည်သူပြည်သားတွေစိတ်ဓာတ်များပြန်လည်မြင့်တင်ရှင်တန်ဆွမ်းလာပြီးဝန်းနေကြည်ွယ်မှုများအဆုံးသတ်ရန်ဆုတောင်းပေးပါလူသားတွေရဲ့အသက်တာကအင်မတန်မှအရေးကြီးပါတယ်ဖျားခင်ဖန်ဆင်းထားတဲ့လှပတဲ့ကဘာကြီးလူသားတွေရဲ့ဖျားခင်ပေးတဲ့ပညာစွမ်းအားဖြင့်အမကန်တိဆောက်ထားတဲ့အဆောက်အအုံများတမိုင်းဝင်အဆောက်အအုံများပြင်ဆင်ထားတဲ့မြို့ပြပန်းချံကြီးများကျွန်တော်တို့လူသားတွေတက်တာနဲ့ရောင်းဝယ်ဖောက်ကားဖို့လှုပ်ဆောင်ထားတဲ့ဈေးဆိုင်ကြီးများလူသားတွေနားခိုဖို့တင်းလို့တဲ့လူအသီးသီးနေဖို့ပြင်ဆင်ထားတဲ့တိုက်ခန်းလေးတွေကွန်ဒိုတွေခြံတွေဝင်းနေတဲ့အဆောက်အဦများကကျွန်တော်တည်တဲ့အတိုင်းပဲအခုဆိုရင်ဖြစ်စီခြင်းခံနေရတယ်မီးလောင်ပြီးပျက်စီးသွားတယ်လူရဲ့လက်နဲ့ပျက်စီးခြင်းခံရတယ်စသဖြင့်အမျိုးမျိုးပျက်စီးခြင်းခံနေရတယ်အဲ့ဒီလိုဖြစ်တဲ့အချိန်မှာပြန်လည်တည်ဆောက်ဖို့အမှန်အရေးကြီးပါတယ်ဒါဒီလိုတည်ဆောက်တဲ့အခါမှာဖျားခင်မပါဘူးဆိုရင်အချီးနှီးပဲဖြစ်မယ်တမန်ကျမ်းစာတွေကပြန်ကြည့်ရင်နေမိမဆာမှာယေရုရှလင်မြို့ကြီးဟာမြို့ရိုးတွေပြပြပြီးတချို့ကကြီးစရာပြောတဲ့ခွေးတုပ်ပေါက်ခွေးတောင်တိုးလို့ရပြီဘာမှခိုင်ခံမှုမရှိတော့ဘူးအရင်ကတော့တကယ်မြို့တကားကြီးတွေကခိုင်ကန်းနော်မြို့တကားပြန်ကြည့်17ခုဟိုအချိန်မှာဆိုတိုးတကားတို့ငါးတကားတို့ခိုင်ကပြအိုးကြီးတွေနဲ့ရန်သူဝင်လို့မရအခုကတော့ပြပြနေပြီအဲ့လိုပြပြတဲ့အချိန်မှာအဲ့ဒီယေရုရှလင်မြို့ကိုဖျက်ဆီးပြီးတော့နိုင်သွားတဲ့ဘုရင်ကြီးရဲ့တိုင်းပြည်ကိုကျုံအဖြစ်သုံးပန်းအဖြစ်ဖန်ဆီးခြင်းခံသွားရတဲ့နေမိနော်အာစီရစ်မင်းကြီးနန်းစာ20မှာသူဒီရှုရှာနန်းတော်မှာနေရတဲ့အခါမှာဘုရင်ရဲ့ဖလားတော်ကိုဘုရင်မစားခင်စားရတယ်ဘုရင်ကိုအစိတ်ခတ်မတတ်အောင်အစိတ်ခတ်မတည်အောင်ဘုရင်မစားအစိတ်ခတ်တော့အရင်တရားမှာအဲ့ဒီလိုစိတ်ချတစ္ဆာရှိတဲ့လူကိုဘုရင်ကတပါးမျိုးသားဖြစ်ပေမဲ့လည်းသူတို့ကဒီသူ့အမျိုးသားမဟုတ်ဘူးသူတို့ကျွတ်ပြီးအစ္စရေးနိုင်ငံနဲ့ဖန်ဆီးခေါ်တဲ့အစ္စရေးလူမျိုးတွေဖြစ်တယ်တစ္ဆာရှိတဲ့လူဟာဗမာပဲရောက်ချင်းမြင့်ရင်ခံရတယ်ဆိုတော့တွေ့ရတယ်သူဒီဘလောက်တစ္ဆာရှိလဲဆိုသူတိုင်းပြည်သူဘယင်ပေါ်မှာတစ္ဆာရှိတယ်လို့သူနေခဲ့တဲ့တိုင်းပြည်စစ်ရှုံးခဲ့တဲ့တိုင်းပြည်ဖြစ်စီခံတဲ့တိုင်းပြည်ကိုအမြဲတမ်းတတိယရတယ်နန်းတော်မှာနေပေမဲ့သူစိတ်နှလုံးကဒီဘက်ပြန်ရောက်တယ်နောက်ဒီကနေ့လူရဲ့စိတ်ကအမြဲတမ်းပြနေဖို့လွယ်တယ်နောက်တစ်ခါကျတော့ဟာလူမနေနိုင်မင်းစိတ်ကမင်းနဲ့အတူရှိနေတယ်ဒီစိတ်ကဟိုရောက်နေတယ်မပြပနိုင်ငံကိုကျွန်တော်ပညာတတ်တဲ့နေလို့ရှိရင်တာမီ9ယောက်4ယောက်ချန်နေတာမီကိုပြန်တတိယနေတယ်ကျစိတ်ကဗမာပြည်ကိုပဲစဉ်းစားနေတယ်နော်ဒီနေ့တော်များများလဲဟိုအကြောင်းမလှလို့ဒါနိုင်ငံရ6သွားပြီမဲ့အချင်းပြတ်တာလိုက်အမိမြန်မာနိုင်ငံပြန်လာကျင်ကြတယ်ကျွန်တော်အကြီးများလဲနိုင်ငံရ6မှာနေပြီးတော့ဗမာပြည်ပြန်လာပြီးခေါင်းချကြတယ်ရာကိုလေလူမတူသားတွေကိုငါတည်တဲ့ခါမှာငါရဲ့မြေဒေသမှာပဲငါ့ကိုပြန်ပြင်ပါကျွန်တော်လူတိုင်းစိတ်ကကျွန်တော်တွားတဲ့ခြင်းနဲ့တွားလို့ရအောင်လုပ်လို့ရတယ်နေမိကလည်းသူတိုင်းပြည်အတွက်အမြဲတမ်းသူစဉ်းစားတယ်ဒါနဲ့သူညီကိုတွေကလာတဲ့ခါမေးတယ်ဘယ်လိုလဲယေရုရှလင်မြို့ကြီးဟာယေရုရှလင်မြို့ကြီးပြိုပြက်နေပြီမိတွေလောင်ပြီးတော့အဲ့ဒီအချိန်မှာသူကတခုပြောလို့ရတယ်အပြစ်တင်လို့ဟာဒီမရုလူမျိုးတွေဖျားစကားနားမထောင်လို့နော်သူများရဲ့ဖြစ်စီရင်ခံပြီးတော့သူများတိုင်းပြည်သုံးမှန်းနေဖြစ်ကုန်တယ်၊ကွဲပြားကုန်ပြီသူတို့ပြောလို့လည်းရတယ်ခါလေးကျပြောကြတယ်အေးဘောမြတ်ကမကောင်းလို့ဒါမိတကွဲပတ်ကွဲနေရတယ်အမေဆုံးလက်လာမကြည့်နိုင်ပြောကြတယ်မဟုတ်ပါဘူးသူတို့ရဲ့စိတ်နှလုံးက
偏见呀，江西天嘛，都带你个变的的呀，别把那嘞是不是？在加油，印度干那把我追的，印度干那是江大天嘛，那都是假的，印度干那是啦，伊利亚个母语呢是嘞，什么印度干那母语啊无的，现在要那个冬天的炒了把头，都是假的，我追了sit down 为了嘛，啥想了sit down为了嘛。都路面一别个当嘛呢，都一别个文家当嘛，都路面一别个都给都看有为了加看，文家当嘛是当为了嘛，不允许都为呢。偏偏只能是当那个了，那趟也不允许为了看嘛，免那呀吧是，这个为免那呀嘞，没偏为了第三个不来讲了，不是都谁吃了我不应啊，谁吃了家有些人都是。3倍、3当倍下来米倍路，第三10倍路，没西马收入改不了变大了。而且嘛，这就讲到的呀，表示讲到文人的楼下的，代现在路的，看叫这样好人，三个那边别的啊，文人楼下的，但那一个好了，那个还是好了没下了，而且对那对我配到，那二边讲到的呀，偏着的，你那个弟弟也表的，讲到天嘛咯，对吧？北门的大流变呐，像江南的变基因，就50年那些年，比多嘞都讲到江南个发展看嘛，哪里呀嘞？但对吧？一个第二表嘞，讲到不老的比多人变了方面，那一直表嘞代面，喏，嘛，你们啥看你，吃年生啊嘛是，一50年也加嘛。一路啦，那15年里纽约个历史大家是咯，这个不因没得看嘛，大家会讲嘛，只能比变了嘛没，不因搞米的是多，把你路的嘞，那你看只能说，那个老美是耶，planning 我咯，是定西亚没，不老啥没，不老比多那个来看嘛没咯，看你只能说比起来钱比没好不，然后偏看路里啊，变现在路撇的。看片过来，去导演我得教别的，我教你啊，搞个特别生产别的，喏，前提讲，俺那边都变烂没，喏，你看讲到的滴家，老的干嘛，是人吃没，喏，讲到不老么嘞，大家不让我把老么嘞，讲到所以，实际点目的，没那搞出来某些讲我拍的，而且起码讲到，17年了不是吧的嘞，然后嘛，冬节讲到肯定没有，你那啥的拍不着没着。No, God zero Moses ko sendiri dia tu je boleh. Pernah cek, no, Moses ada dia ni sesi le, tu kan, ni lese baca 40 years, thinking he was somebody. Tu ko tu dah bayar mi, tadi je nanti yang tu kesana. Bila ama, tadi dia cakap bila kama 40 years learning he was nobody. Dekat bayar tidur nandu ni, mi bila tu jam ni buat jauh tu ada. Ini cinta lama 40 years discovering what God can do with nobody. Pama malu nenge, mesti le rumah. Payah malu orang saya tahu ni so tu siapa itu hidup le. Begini jangan time biji tu, jangan minta zu tu, jangan dumio tu, jangan ateno tu, jangan nengan tu, jangan kebaji tu. No, jangan malu tisi nenge so, jangan kerja pama muda bus, payah aku ye. ဖယားရဲ့တကူနဲ့အံ့ဩစရာအမှုတွေလုပ်လာတယ်။နောက်ဒါဒီအတွက်ကျွန်တော်ဒီကနေ့တိုင်းပြည်တည်ဆောက်ရေးလုပ်ငန်းကြီးကိုပြန်လည်တည်ဆောက်ဖို့ပြည့်စည်တဲ့အရာတွေပြင်အဓိကတော့လူရဲ့စိတ်နှလုံးလူရဲ့စိတ်မှန်သွားပြီးတခင်ရှော့ဒါကြောင့်ပြောတယ်စားတဲ့အစာတွေပိုက်ထရရောက်လို့ရေအိမ်နဲ့ကျသွားမယ်။စိတ်နှလုံးထဲကပဲသူများကိုတတ်ခြင်းနဲ့လောဘလူကျူးခြင်းနဲ့သူ့မိမကိုပြစ်မှားခြင်းနဲ့သူ့ဥစ္စာကိုခိုးခြင်းနဲ့မတရားသောမိထွန်းနဲ့ရစ်မှုခြင်းနဲ့တည်တည်နဲ့ရစ်စတဲ့ဖြစ်တင်ခွေခြင်းမှစာ၍အားလုံးကမြင့်မြတ်တဲ့ဒီကထွက်လာတယ်။ဒီနေ့လူသားရဲ့ကျွန်တော်တိုင်းပြည်ကြီးကမကြခင်ကျွန်တော်ပြည်မာနဲ့ Federal Democracy နိုင်ငံကြီးဖြစ်လာတဲ့အခါမှာလွတ်လပ်ခွင့်ကိုအလွယ်သုံးစားမလုပ်ဘဲနဲ့ကျွန်တော်နှလုံးသားတွေကမှန်ပြီးတော့တရားမျှတစွာဖြောင့်မတ်စွာကျွန်တော်ကိုယ်ရဲ့ဥပဒေကိုလိုက်နာလေးစားတဲ့လူတွေဖြစ်ချအပြင်တိုင်းပြည်ကြီးကိုတည်ဆောက်နိုင်မှုအခုတည်းကကျွန်တော်တက်တာတွေကိုပြင်ဆင်ကြရအောင်ကျွန်တော်ရဲ့ဖျားမိနစ်တဲ့အရာတွေအားလုံးကိုဖိတ်ရှားပြီးတော့ဖျားရဲ့လမ်းထဲမှာတမန်တရားလမ်းထဲမှာလက်ဝဲမတင်းပဲနဲ့ဖြောင့်မတ်စွာအသက်ရှင်နိုင်ဖို့ကျွန်တော်တက်တာတွေကိုပြင်ဆင်ဆက်ကကြပါစို့
ကောင်းကင်ဘုံ၌ရှိတော်မူသောအဖမြတ်စွာသောဘုရားသခင်ယခင်နေ့ရက်များလများစွာကကျွန်တော်တိုင်းပြည်ကြီးတွေဖျက်ဆီးခြင်းခံခဲ့ရပါတယ်စီးပွားရေးလူမှုရေးတရားမျှတရေးဥပဒေစိုးမိုးရေးအားလုံးပျက်စီးတဲ့အပြင်အဆောက်အအုံများလမ်းတရားများလည်းပျက်စီးခဲ့ရပါတယ်ရုံများဆိုင်များကောင်းတဲ့ဆောက်ခဲ့တဲ့မော်များဈေးဆိုင်ကြီးများဈေးရုံကြီးများမိရှုပျက်စီးခြင်းခံခဲ့ရပါတယ်ဒီကဲ့သို့ပြိုလဲပျက်စီးခဲ့တဲ့ပျက်စီးခြင်းများကိုကျွန်တော်တို့ဒီပြန်လဲပြင်ဆင်ဖို့ကျွန်တော်တို့နှလုံးသားတွေကိုပြင်ဆင်တဲ့အတ္တဓာတ်ဒီအရေးကြီးသောကြောင့်စိတ်ဓာတ်များတကယ်ပဲပြည်ရည်သားပြည်သားစွာတရားမျှတတဲ့နိုင်ငံသားပြည်သားစွာလူသားအချင်းချင်းလူလိုမြင်တတ်တဲ့စိတ်ဓာတ်များပြန်လဲပြီးတော့ထက်မြက်ပြီးတော့မြင့်မာတန်ဆွမ်းလာဖို့ကိုတော့ကျွန်တော်နှလုံးသားတွေကိုပြင်ဆင်ပေးတယ်မူပါကျွန်တော်လည်းအတီးဒီတို့ဒီထာဝရဘုရားရဲ့တရားတော်၌လက်ရလက်ဝဲမတင်လက်လျှောက်ခြင်းအပြင်မိမိတို့ကိုအစားအဆုံးပြန်လဲတိဆောက်ပြီးတော့မိမိတို့ဝန်ကျင်မိမိတို့ရဲ့လုပ်ငန်းခွင်မိမိတို့ရဲ့နိုင်ငံမိမိတို့ကဘာကြီးကိုပြန်လဲတိဆောက်နိုင်ဖို့အတီးဒီတို့ဒီယခုတည်းကပြင်ဆင်၍အစဉ်လေးဖြစ်ဖို့ရာကျွန်တော်နှလုံးသားတွေကိုပြင်ဆင်လျက်အချိန်ရောက်လာတဲ့အခါမှာအမိမြန်နိုင်ငံကြီးရဲ့ပျက်စီးနေတဲ့အဆောက်အအုံများပျက်စီးနေတဲ့ဥပဒေများပျက်စီးနေတဲ့အရာအလုံးတို့ကိုပြန်လဲပြီးတော့စိတ်နှလုံးအပြည့်ဝခွန်အားနဲ့ပြန်လဲတန်ဆွမ်းစွာဆောင်ရွက်နိုင်ဖို့ကောင်းကြီးပေးပါမည်အကြောင်းကျွန်တော်တို့အသက်တာတည်တဲ့ကိုလက်တော်ရဲ့စက္ကတဲ့အခါမှာဒီဆောက်ခြင်းကစွမ်းတော်မူသောကယ်တင်ပါရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလဲဆုတောင်းဆက်ကအနံ့ကြပါれဖပါဗျာအာမင်အစီအစဉ်ဆုံးသတ်ဖို့အတွက်ခမည်းတော်ကဘာဆိုတဲ့တချင်မှာ56ကိုတကယ်ပဲကျွန်တော်ချီးမွမ်းလက်တည်ဆွကြပါစို့ခမည်းတော်ကဘာပဲကျွန်တော်နားထောင်နေစဉ်ကဘာတစားအပေါင်းတို့ဒီတချင်းကျူအေးတမီကျွန်တော်ဆိုရင်ကျွန်တော်ဗမာပဲနေရဘယ်နိုင်ငံပဲရဖြစ်နိုင်ရင်ကျွန်တော်အချိန်ရရင်တန်ရှင်းရေးဘာလို့ဒီကဘာကြီးဟာဖျားရင်ပြင်ဆင်တဲ့ကဘာကြီးတခါလေကျွန်တော်တို့အရင်တော့အိမ်ခန်းနေရတဲ့ခါမှာလည်းတန်ရှင်းလို့တော့တချို့ဟာဒီမှာအမြင်နေတာပဲမဟုတ်ဘူးဘာကြောင့်လုပ်မလဲကျွန်တော်ဖျားခင်ဖန်ဆင်းတဲ့ကဘာမြေကြီးလှပအောင်တစ်ပင်နေဆိုင်မဲ့တာရအောင်ရေလောင်းမယ်တန်ရှင်းလုပ်မယ်အဲ့လိုစိတ်ဓာတ်မျိုးကျွန်တော်တိုင်းပြည်မှာရှိတဲ့တိုင်းပြည်ပြည်သားတိုင်းမှာရှိမယ်ဆိုရင်ယုံကြည်သူတိုင်းမှာရှိမယ်ဆိုရင်အသင်းတော်ဒီမြန်မာနိုင်ငံအနှံ့အပြားမှာရှိသောကြောင့်ကျွန်တော်ရှိတဲ့နေရာမှာအမှန်တရားလှပမယ်ဆရာကြီးမာတင်လူသာကတရားဟောတဲ့အချိန်ရတဲ့အခါမှာပန်းပင်နဲ့စိုက်တဲ့အချိန်မှာလူတွေကဆရာကြီးခရစ်တော်လာတော့မယ်လေဘာကြောင့်အချိန်ဖြုံးတယ်လဲဆရာကြီးကခရစ်တော်မလာခဲ့သေးရင်တော့တိုင်းလူပြည်သားတွေငါနောင်လာနောက်သားတွေစားတောက်ကိုအသီးပန်လင်းကစိုက်ပျိုးခဲ့တာပါဒီကနေ့ကျွန်တော်အစွန်းရောက်ခြင်းမဟုတ်ပဲနဲ့နော်ဖျားငင်ပြင်ဆင်လှပတဲ့ကဘာကြီးကိုခမီးတဲ့ကဘာကြီးကိုစိန်လန်းသားရာတန့်ရှင်းလှပဖို့ကျွန်တော်တာဝန်ရှိတယ်ကျွန်တော်မပိုင်မိမဲ့ရောက်တဲ့နေရာတွေမှာကျွန်တော်တို့ထိုကဲတဲ့လှုပ်ဆောင်မှုအလုပ်ရှိတယ်ဖျားငင်အလုပ်လုပ်ရှိတယ်ဒါကိုမသိတဲ့လူတွေကတော့တိုင်းပြည်ရဲ့အရင်မြစ်တွေကိုခုတ်လေဒူးဆွပစ္စည်းအောင်လုပ်ပေမဲ့ပစ္စည်းချင်းလုပ်ဖို့အမှန်လွယ်ပါတယ်လောဘတွေရှိလာပြီဆိုရင်လူတွေကပစ္စည်းအောင်လုပ်ပြလိုက်ပြီးပြန်ပြီးတော့တိဆောက်ခြင်းမလုပ်တော့ဘူးအသစ်ပင်နဲ့ခုတ်တဲ့အပင်ပြန်မဆိုင်တော့ဘူးဒါပေမဲ့ဒီသဘောထားကိုနားလေကျွန်တော်အင်္ဂလိပ်ဆိုတာလက်ထက်ကဆိုရင်ကျုံးမီတမင်ခုတ်မယ်ဆိုရင်ဘယ်နှပြီးပြန်ဆိုင်ရမယ်စသဖြင့်ဥပဒေနဲ့သူလှုပ်ဆောင်တဲ့အခါမှာကျွန်တော်တိုင်းပြည်ဘလောက်တာရလှပါတယ်ဒီနေ့ပိုင်းမှာတော့နော်ပညာမဲ့သောကြောင့်ထင်တယ်လို့စီမဲ့ကားမဲ့လုပ်တဲ့အခါမှာတိုင်းပြည်အများကြီးပျက်စီးသွားရတယ်ရှေ့လာမဲ့အနာဂတ်နိုင်ငံမှာကျွန်တော်ယုံကြည်သူတီးတို့ဒီဘေကနာပဲဝင်ရကျွန်တော်ဒီလောကရဲ့အလင်းနေဖြစ်ဒါဖျားရင်ဖန်ဆင်းတဲ့ကဘာကြီးလှပအောင်စိမ့်လန်းစုပြီးအောင်တာရအောင်တန့်ရှင်းအောင်ထားဖို့ကျွန်တော်တို့မှာတာဝန်ရှိတယ်ဆိုတဲ့သဘောနဲ့ဘယ်အမှုပဲလို့တခင်ဖျားရဲ့အမှုတော်ဆောင်ရွက်တဲ့ကဲ့သို့စီနာစိတ်ဖြင့်လုပ်မယ်ဆိုရင်ကျွန်တော်တိုင်းပြည်ကြီးတိဆောက်ခြင်းကအမှန်တမ်းလှပတာယာဖြင့်ပြိုတိုးတက်လာပါလိမ့်မယ်ထိုကဲ့သို့ဖြစ်အောင်ကျွန်တော်အတီးပြီးစက္ကတဲ့သဘောနဲ့ဘုရားသခင်ခန့်ထားတဲ့နေရာမှာဥဒိယတဲတဲ့ဘုအနေဖြင့်ကြိုးစားပြီးဆောင်ရွက်ခြင်းအပြင်
ကျွန်တော်နိုင်ငံကြီးကိုပြန်လည်တည်ဆောက်ခြင်းလုပ်ငန်းမှာအားတက်တဲ့ရောပါဝင်ကြပါစို့စေနာအပြည့်အဝနဲ့ပါဝင်ကြပါနိုင်အောင်ဒီတခြင်းကိုစက္ကန့်တဲ့သဘောနဲ့တည်ဆိုကြပါစို့ကောင်းမြတ်ဘုံနဲ့ရှိတော်မူသောဖဖျားသခင်ကျွန်တော်နေတဲ့နေ့ကဘာကြီးဒီကိုရောရဲ့ကဘာပင်ဖြစ်ပါတယ်ထိုသည့်တရားကိုနှလုံးသွင်းလက်ကျွန်တော်တို့ဒီမိမိတို့ပိုင်တဲ့နေရာပဲဖြစ်ဖြစ်ငါးနေရာနေရာပဲဖြစ်ဖြစ်ဘယ်နေရာပဲနေရာမိမိတို့နေတဲ့ဝန်းကျင်လေးကိုစိန်လန်းစူပြီးတန့်ရှင်းတတ်ရတဲ့ကိုရရှိရဲ့ခမည်းတော်ဖန်ဆင်းထားတဲ့အေရုံဥယျာဉ်ကဲသို့တာယာစွာထားနိုင်ဖို့လှုပ်ဆောင်နိုင်ဖို့ကျွန်တော်အတီးအသီးကိုကောင်းကြီးပေးရုံနဲ့မကလက်တွေ့လှုပ်ဆောင်နိုင်ဖို့ခွန်အားကိုလည်းပေးပါမည်အကြောင်းဤကဲ့သို့လှုပ်ဆောင်ခြင်းအပြင်တမန်တော်ကြီးရှင်ပေါလုတို့ကျွန်တော်တို့ကိုခွန်အားနဲ့ပြည့်စုံစေတယ်ခရစ်တော်အားဖြင့်အမိနိုင်ငံကြီးတာယာလှပဖို့ခမည်းတော်ကဘာကြီးအေးချမ်းတာယာရှုခြင်းဆိုဖြစ်ဖို့ကြိုးစားဆောင်ရွက်ခြင်းအပြင်ကိုယ်ဖန်ဆင်းထားတဲ့ကဘာကြီးသည်နေချင်းစပွဲချီးမွမ်းစရာအေးချမ်းလျက်လူတိုင်းနှလုံးအေးလျက်စိတ်ဝမ်းမြောက်တဲ့အခွင့်နဲ့နေရသည့်တိုင်အောင်မင်္ဂလာဖြစ်ဖို့ရာထာဝရဘုရားသည်ကျွန်တော်တို့ကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေသောကျွန်တော်တို့ဘုမာကိုရဲ့ရှင်မျက်နှာအလင်းတော်ကိုလွှတ်လက်ကျွန်တော်တို့အားဂရုဏာကျေးဇူးပြုတော်မူပါစေသောကျွန်တော်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်ဒါတို့ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိစ္ဆာဘုရားကျေးဇူးအပေါင်းတို့သည်အမိမြန်မာနိုင်ငံကြီးပေါ်မှာယခုမှစရဲ့ကာလအစဉ်မြတ်တက်ရောက်တည်ရှိတည်နေပါစေတည်းအာမင်